သက်42နှစ်ရှိပြီဖြစ်တဲ့မင်းသမီးလီစီယွန်ဟာဆွီဟုံးတူးဇက်လန်တွဲမှာပါဝင်သရုပ်ဆောင်မှုအတွက်သူမရဲ့ပြောင်းလဲလာတဲ့ခန္ဓာကိုယ်အချိုးအစားကိုပြသခဲ့ပါတယ်သူမရဲ့ခန္ဓာကိုယ်ဟာယောက်ျားတစ်ယောက်လိုကြွက်သားများဟာတံမာလွန်းလှပါတယ်ဒီဇင်ဘာ14ရက်နေ့ကမင်းသမီးလီစီယွန်ဟာသူမရဲ့ Instagram မှာဓာတ်ပုံပေါင်းများစွာကိုမျှဝေခဲ့ပါတယ်။နောက်ပြီးငါဟာယောက်ျားတစ်ယောက်လိုပါပဲလို့ရေးသားထားခဲ့ပါတယ်။သူမရဲ့ကြွက်သားတွေကိုဘယ်လိုထင်ရှားအောင်ပြသရမလဲဆိုတာကို trainer နဲ့တိုင်ပင်ပြီးခန္ဓာကိုယ်စီ800ခိုင်နှုန်းကိုထိမ့်သိမ့်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်။သူမရဲ့ခန္ဓာကိုယ်ကြွက်သားတွေဟာအစစ်မှန်မဟုတ်ဘူးလို့ပေါ်လာဟာလာတွေရှိပေမဲ့ဓာတ်တွေဟာ CGI မဟုတ်ပဲတကယ်အစစ်မှန်ပါလို့မင်းသမီးလီစီယောင်းကပြောဆိုခဲ့ပါတယ်